Top Star Channel ကျွန်းရှင်နေပြည်သက်ကြလို့မင်္ဂလာပါထွေးစားဖြစ်ပါတယ်မင်္ဂလာပါထွေးစားကျွေးလို့ဖြစ်ပါတယ်ရှင့်ဂျိုဒီအခုစီစဉ်လေးရပါတော့ဒါဂျိုဒီဂျိုအကြိုက်ဆယ်မျိုးပါတော့အကြိုက်ဆယ်မျိုးကိုမိမဖြစ်ပါတယ်ဒါကဂျိုနဲ့အကြိုက်ဘယ်သူတွေတူလဲတော့မသူတူမဲတော့ထင်တယ်အတူလို့ရှိရင်ဂျိုအောက်ကကွန်မန့်လေးမှာရေးပေးသားပါလို့ပြောချင်ပါတယ်ရှင့် ရနာစာအမှတ်17နှစ်ကိုရန်ကုန်မြို့ဒီဇနာပလာဇာပထမတက်အန်127နဲ့85တို့မှာဖွင့်လှစ်ထားပါတယ်နော် ရေကင်းမဟုတ်တယ်ရေကင်းမကြိုက်တယ်ပြီးတော့မုတ်တီကြိုက်တယ်မသိဘူးအဲ့လိုစားရအေးအောင်လဲကြိုက်တယ်ပြီးတော့ချို့လဲချို့ရဲ့အေးပြီးရေကင်းမကအကြိုက်ဆုံးပဲဟုတ်အားကြောင့်မုတ်တီလဲကြိုက်ရနော်နေအောင်နေတိုင်းတောက်ဖြစ်တယ် အနက်ပေါ့အဲ့လိုတော့မရှိဘူးဒါပေမဲ့အနက်ကကြတော့ဟိုကနည်းနည်းကိုကို confidence ရှိရလို့ထင်တယ်ပြီးတော့နည်းနည်းကိုခန္ဓာကိုယ်တေးတယ်လို့ထင်တယ်ခန္ဓာကိုယ်ပို့ပြီးတော့ကြစ်ကြစ်လေးလေးနဲ့ပို့ပြီးတော့ခန္ဓာကိုယ်သွားစေရလို့ထင်တယ်ဟုတ်တယ် EDM နေအဲ့လိုမျိုးပို့နားထောင်ဖြစ်တယ်ပြီးရင်းနားထောင်တာပုံပြအဲ့လို့ဒီအရင်တော့ကအရင်တော့ကအစောရောကြီးတွေဆိုတဲ့သချင်းမျိုးတွေလည်းနားထောင်ကြတယ် အခုလည်းတော့အကျိုက်ဆုံးတဲ့ချင်းကမုန်းခဲ့သည်အဲ့ဒီချင်းရင်းကြိုင်တယ်ဆိုပြပါလားဆိုပြလိုက်ပါငါနေငုံမုန်းသည်ဒါပြောစရာပါမရှိဝချေရှိကလေးလို့ပြန်ပေးစလိုက်ပါသည်ဒီစမိုင်းတော့နားညီပါလေဟဲ့ငါဆိုတာဆန်းမှန်လားမှန်တယ်ဟဲ့လားဟိုမိတ်ကော ตอนนี้เราไหนกันล่ะล้อเซโคเรียโคเรียเราตาจิตเลยโอป้าเองใช่ไหมโอป้าใช่โคเรียตาสวยเช่นเราใช่ไหมอาจารย์ตาจิตอ่ะจอจอยาวๆสั่นน่ะพูดใช่เนาะอืมหลุปอบๆปาเนี่ยหลุปอบๆเยอะๆหลุเยอะๆพูดตัวจ้ะ ခွေးနဲ့ကြောင်လိုက်ဆိုင်နေနေကတော့ကိုကတော့အများကြီးတော့မစင်စားဘူးပျော်ပျော်ရွှင်ရွှင်နဲ့အဲ့လိုပေါ့နော်ဟိုစိတ်သွားရင်ကိုပါလို့ရတဲ့ပျော်ရွှင်မှုမျိုးအဲ့လိုမျိုးလေးနဲ့ပဲနေွားခြင်းနဲ့အေးချမ်းချမ်းနဲ့ပေါ့လိုက်ဆိုင်လေးမွေးပြီးတော့ပျော်ပျော်ရွှင်ရင်းချမ်းချမ်းလေးပဲနေခြင်းနဲ့ အားကစားဆိုလို့ရှိရင်ကြက်တောင်ရတာဝါသနာပါပဲပြီးရေကူးတာဝါသနာပါဒါပေမဲ့ရေတော့တိတ်တော့မကူးတတ်ဘူးရေကူးတာဝါသနာပါတူတူပါပဲနေရာမှာနှက်ခန်းနေနှက်ခန်းနေပို့ကြိုက်ဘာကြိုက်လဲမတ်စကာကြိုက်ပိုင်ဆိုင်ရနေမိသားစုပွားလေးရကြတော့အဲ့လိုမျိုးအေးအေးချမ်းချမ်းနဲ့တိတ်ဆက်လေးမွေးပြီးတော့ပေါ့နော်အဲ့လိုဘာပူပဲမှမရှိဘဲနဲ့အဲ့လိုမျိုးနေကျင်တယ် ပြေးလိုက်တော့ချစ်သူတိုက်ကကြတော့ဘယ်လိုပြောမလဲမိဘပေါ်တိတက်ပြီးတော့ပြောဘယ်လိုပြောလဲလူကြီးလူကောင်းဆန်ဆန်ပေါ့အဲ့လိုပုံစံမျိုးလေးလူရှင်ပါအဲ့လိုမျိုးအများကြီးတော့တွေးတာမရှိဘူးအဲကိုနဲ့အဆင်ပြေမယ်အဲ့လိုကိုစကားနားထောင်ပဲပေါ့နော်အဲ့လိုမျိုးလို့ကိုပြုတ်ပြင်လို့ရတဲ့သူပေါ့အဲ့လိုပုံစံမျိုးကြိုက်တယ် အားလုံးပဲပြည့်တဲ့ကြီးအားလုံးပဲဂျိုနီယာကိုအားပေးတဲ့ကျေးဇူးများကြီးတင်ပါတယ်။ဂျိုနီယာကိုရှေ့လျှောက်လဲအမှုပညာရေးလုပ်နေပါတယ်။သတင်းတွေနဲ့ထွက်ဖို့ရှိပါတယ်။ကြိုင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်ရှင့်။အမှုပညာရှင်တွေရဲ့သတင်းဦးသတင်းသူတွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်မှု Dot Star Channel ရဲ့ Facebook page ကို Like and Follow လုပ်ပါ။ Dot Star Channel ရဲ့ YouTube Channel ကိုတော့ Subscribe လုပ်ထားပေးပါခင်ဗျာ။